ခုပေါ့ ရုပ်ရှင် လောကဝင်ရောက်လာခဲ့တယ်။ ဟိုဝင်ရောက်ဖြစ်တာကတော့အမေတူမာကထီလာမယ် အချီချီနွဲ့ဆိုတာသူကကားရိုက်ဖို့ရန်ကုန်တက်လာတယ်။တက်လာတဲ့ခါကျဒီကုန်းတို့အိမ်မှာပဲတဲတယ်။တဲတော့သူကားရိုက်သွားလို့ရှိရင်ကိုရီးယားကြောင်းပိတ်တဲ့ရကြောင်းလိုက်လိုက်သွားတယ် ဒါလိုက်တာသူ့အတင်လို့ရှိရင်သူကမရသေးဘူးကိုရီးယားရနေကိုကဝါသနာပို့ပါနေတာပေါ့အဲ့ဒီအချိန်မှာဟိုတခါကြီးရိုက်မလားလို့မေးတော့ဒါရိုက်မယ်လို့ဆိုပြီးတော့ဟာတာတိဥ္စာဥဒ္ဒဆန်နဲ့စတွဲပြီးတော့မင်းသားလင်းအောင်မင်းသားစလုပ်တဲ့ကားပေါ့မုန်တယ်လာပြီဗျာဆိုတဲ့ကားမှာစရိုက်ဖြစ်တယ်ဝင်းတီတီဦးဝင်းမှာစလင်းနဲ့ကြကြစံကားနဲ့လောက်ပဲရှိသေးတယ်အခက်ခဲဆိုတော့ကိုကလူလောကရဲ့အတွေ့အကြ
ဖေကကိုနဲ့သမီးရဆုံးသွားဆိုတော့ဦးလီနဲ့အတူနေရတာ哦အဲ့ခါကျဦးလီကကျတော့အမြဲတမ်းလူလောကအကြောင်းကိုအမြဲတမ်းသင်ပေးတယ်အဲ့လိုဓာတ်ပုံလေးပါလေဆိုရင်ဖြန်ညက်ကတ်တွေလုတ်တတ်တယ်တယောက်ဖေးမရရဘူးအဲလက်ချင်းချိတ်ပြီးမှရရမယ်သူများနဲ့ဆိုရင်ပူပြီးရရမယ်ပခုံးဖြတ်လို့မရအောင်ခေါင်းဖြတ်လို့မရအောင်အဲ့လိုမျိုးတွေရရမယ်ဆိုပြီးသူကအမြဲသင်ပေးတယ်ဆင်းရဲတဲ့အခန်းတို့အဲ့လိုပေါ့ဟိုငိုးရတဲ့အခန်းတို့ဟာတာလေးလဲလိုးရတဲ့အခန်းတို့အဲအဲ့လိုလေးတွေများဆုံးရရတယ်ဘာလို့လဲဆိုတော့ကိုကဟိုကိုကြတော့ဟိုဒရိုက်တာတွေမျက်စိထဲမှာမြင်တာအမြဲတမ်းပြုံးနေတာကိုမြင်တယ်အဲ့ဒီမြင်နေတဲ့အတွက်ပျော်စရာလေးကိုရိုက်တယ်နောက်တစ်ခါကြတော့အန်တီကွန်ကလည်းနည်းနည်းလေးငိုထက်တယ်ပေါ့နော်ငိုထက်တယ်ဆိုတော့သူတို့ကငိုတာလေးလေးရိုက်ခိုင်းတယ်မင်းဘွဲကြီးတစ်ခုမှာပေါ့ဟုတ်ပေါ့မပြီးတူစရာအကျော်အလော်အရန်လေးပေါ့ဒါလေးပါမှဟိုကြက်သားတွေဘလောက်ကောင်းကောင်းဝက်သားတွေဘလောက်ကောင်းကောင်းဒီအရန်လေးတွေပါမှဒီသမင်းမွေးကြီးကမိန်နေဆိုတာလို့ပြချင်တာပဲ။ခွာချားတယ်ဆိုတာဟိုတော့ကတော့ကလေးဆိုတော့ကလေးဇလန်းတွေကိုလှုပ်ခွဲရပေါ့တငယ်ချင်းတို့အဲဘာတို့အိမ်နောင်သေးတို့အခုလဲအိမ်နောင်သေးတော့အိမ်နောင်သေးအမေအဖွားအိမ်နောင်သေးပေါ့အသက်အရွယ်အရာဟိုတကယ်လေးအပြင်မှာအမေအဖွားဖြစ်လာပြီဆိုတဲ့ခါကျတော့ဇလန်းထဲမှာလဲအမေအဖွားဖြစ်လာခဲ့ပြီ။ခွာချားချက်ဒီတရုပ်ဆောင်လာတော့ဘာမှမထူကြဘူးအန်ဒီကွန်ကလေးဘွားတော်လည်းဒီလိုပဲပျော်ပျော်ဝါသနာပါတဲ့အတွက်ဒီအလုပ်ကိုလုပ်နေရရင်ပျော်တာပဲဟိုအခုကြီးလာတော့လည်းပျော်နေတာပဲအိမ်မှာကိုမနေချင်တာအဲ့လိုကိုမလုပ်ချင်တဲ့အလုပ်ဆိုတာကတော့ဟိုအပြင်ကာရိုက်တာနဲ့မကိုက်ညီတာဟာမျိုးပေါ့နော်ဟိုမလိုအဖဲနဲ့ဟိုပုံမကောင်းတဲ့မိန်းမလှုပ်တာတို့နောက်တစ်ခါအဲ့လိုပေါ့မလူအဖဲနဲ့ယောက်ျား3 4ယောက်ယူတာတို့အဲ့ဒါမျိုးတွေကြဒီကောမလှုပ်ချင်ဘူးဒါပေမဲ့ဟိုဇက်နဲ့လိုက်တယ်ဘဘဦးနန္ဒကားဆိုလို့ရှိရင်ဟိုပေါ့မိန်းမပေါ့မိန်းမသွတ်ပေါ့နော်ဟိုရက်ွက်ထဲမှာအရက်ပြက်လို့ပုံစံမျိုးပေါ့ယောက်ျားတွေနဲ့ဒူးတင်ပေါင်တင်နေရတယ်နောက်ပြီးတော့အဲ့လိုကိုယ့်ရဲ့အပြစ်ကိုသူများကိုထိုးချတတ်တဲ့မိန်းမဟိုကိုကစာမတက်အုံနောက်မရှိအဲ့ဒါမျိုးဆိုရင်ဘဘဦးနန္ဒမေးတယ်ဟိုဒရိုက်တာဦးနန္ဒာဟိုအဲ့ဒီလိုအခန်းမျိုးလေးတော့တခန်းရှိရဲ့ရိုက်မလားတဲ့ဒါပေမဲ့လို့မကွန်းလုတ်ကောလုတ်ချင်ရလားပေါ့ဆိုတဲ့ခါကျအနည်းကွန်းကဟိုစမ်းလုတ်ကြည့်ကျင်တာဘဘရဲ့ကိုမလုတ်ဘူးတဲ့ကာရိုက်တာဖြစ်တဲ့အတွက်ကိုလုတ်ကြည့်ကျင်ပါတယ်လို့ဒါကြောင့်လဲဆိုတော့ဟိုမလုတ်ဘူးတဲ့အရာလေးဖြစ်တာရဲ့နောက်အစ်စ်စမ်းလေးပေါ့ဟိုသူများပို့ပြီးမြန်စိတ်ဝင်စားမလားဆိုတာမျိုးလေးပေါ့လုံးနေကြတဲ့ဖက်ထွက်ပြီးတော့အဲ့လိုမျိုးလေးလုတ်ကြည့်ကျင်တာဆိုတော့လုတ်ပါတယ်အာထွင်ဘာဘူးရဲ့မိထွေးပေါ့အဲအဲ့ဒီကားမှာဟိုကအရက်ထဲမှာတော့ဒွေးရောချက်တင်ယောက်ျားမှန်တဲ့များနဲ့ကိုနဲ့မလွတ်ခဲတဲ့လူမျိုးပုံစံမျိုးအဲ့ဒါမျိုးရိုက်ခဲ့ဘူးတယ်ဟိုရိုက်ချင်လို့ရဆိုတော့မရှိပါဘူးဟိုကိုနဲ့တင်းတော်တယ်လို့ပြေးလာခဲ့လို့ရှင်ရိုက်ခဲ့တာပဲဒါပေမဲ့ဒရိုက်တာတို့တော့ကိုက complaint လေးတော့နည်းနည်းပြန်တက်တာပေါ့နော်ဝါသနာအရောက်ယောက်ျားတွေနဲ့ပျော်ပါးတယ်ဆိုတာမျိုးတော့မရိုက်ချင်ဘူးဟုတ်ကဲ့အဒီကွန်းရဲ့စိတ်ရင်းမှန်ပြောရမယ်ဆိုရင်မိဘအတွက်သားသမီးအတွက်အဲ့လိုမျိုးဆိုရင်ဘယ်လိုပဲပျက်စီးရပျက်စီးရပျက်စီးပြီးရိုက်မယ်လို့ပြောထားတယ်။ဘုရားညာဦးကိုကဝါသနာပါတော့ဝါသနာပါတဲ့လုပ်ငန်းတစ်ခုလိုပဲသတ်မှတ်ထားတာပေါ့နော်။ဟိုဒီပြင်ဟာတော့ဘာမှမတွေ့တတ်ဘူး။ဒါကိုဝါသနာပါတဲ့အလုပ်ကြီးတစ်ခုပဲဒီအလုပ်ကိုဟိုပြည်သူတွေနဲ့ပြည်သူတွေကိုဒီအလုပ်နဲ့ပဲပညာတွေပေးမယ်ဟိုတက်နိုင်ကြလားကိုတက်နိုင်တဲ့ဘက်ကနေပြီးတော့အလင်းပြမယ်ပေါ့အဲ့လိုလေးတော့တွေးထားရပေါ့ဒီကွန်းကစီးပွားရေးတော့မရှိဘူးဒီကွန်းကဒီကွန်းရှိတဲ့အင်္ဂလိပ်တွေငားတယ်ဒါပဲငားပြီးတော့အင်္ဂလိပ်လေးနဲ့စားတယ်အော်တိုက်စီလေးတစ်စီးတော့ထောင်ထားတယ်
ไอ้สิ4,000น่ะล่ะเลยก็ไอ้ไตซี4อ่ะงาชะถ่าไล่ตาบ่ปุ๊บเป็ดไปไล่ตาบ่ไปไล่ပြီးတော့အဲ့ဒါလေးနဲ့ဈေးဟိုးလုတ်ထားလဲအဒီကုန်းဝါဒနာအရပဲဒီဟာကိုရိုက်တယ်ဟိုကြေးရဲ့တန်းရဲ့လို့လည်းမရှိဘူးဟိုဒီကုန်းပေါ်တင်ပြောလို့ရှိရင်အလကားတော့လိုက်ရိုက်ပြီးတယ်ဒီကုန်းအဲ့လိုလဲဟိုစိတ်ထဲမှာမဲမဲမောမောတော့မရှိဘူးသမီးရဲ့ဘာကြောင့်လဲဆိုတော့ဒီကုန်းမှာသားနှစ်ယောက်ရှိတယ်ဟာသူတို့စင်ကာပူမှာအလုပ်သွားလုပ်ကြတယ်အလုပ်သွားလုပ်သူတို့ကလည်းမအေးပဲပို့ပေးတယ်ဆိုတော့ကိုကဟိုစီးပွားရေးအတွက်တော့ပူစရာမရှိဘူးပူစရာမရှိတဲ့အတွက်ကိုကဝါသနာလျှောက်ပဲမိဘတွေသူတို့ကလည်းဘယ်လိုလဲဆိုတော့မိဘတွေစိတ်ချမ်းသာရင်ပျော်ရင်တော်ပြီးကျေနပ်တယ်ဟိုကျမကြီးအတွက်မထိခိုက်ရင်လည်းကျေနပ်တယ်သူတို့ကအဲ့ဒါမျိုးကိုကလည်းအိမ်မှနေရင်ကျမကြီးထိခိုက်မယ်အဲ့လိုသွားရိုက်နေရင်မနေ့ဒီနေ့ညကိုကားစီမန္တလေးရောက်တချင်းတစ်ပုဒ်ရိုက်ညကိုကားစီပြီးမနေ့ပြန်ရောက်ဒီမှာပြန်ရိုက်အဲ့လိုအခြေအနေမျိုးတော့မပင်ပန်းဘူးလုံးဝပျော်နေတာကုခိအရန်တရုပ်ဆောင်တွေပေါ်လာတယ်ဆိုတော့ဝါသနာလေးယောက်ကတော့နေသွားပြီတမီးပေါ်တင်ခြင်းညတယ်ဟိုဟိုစူပါစတာဖြစ်ခြင်းညတယ်ပေါ့ဟိုအဲ့ဒါတွေများလာကြတယ်အဲ့ထက်မှမှဟိုဟိုအကုန်လုံးမပြောဘူးနော်ဟို10ယောက်မှ9ယောက်လောက်ဖြစ်ရင်ဖြစ်မယ်9ယောက်လောက်ကအဲ့ပေါ်တင်ခြင်းညတယ်ပေါ့အဲ့ဒါမျိုးလေးနဲ့ရောလာကြတယ်ဆိုတော့ကုခိကလေးတွေကဟိုဘယ်လိုခေါ်မလဲနောက်ပတ်စံလေးကြီးလည်းချမ်းသာကြတယ်ကိုယ်တော့အနီကုန်းတော့မင်းသားမင်းသမီးလုပ်တဲ့အချိန်ရသူကိုရီဒိုးဒူပေါင်ပတ်တီလုပ်ကြရတာများတယ်လေ။ကြားဘူးရတော့ A1 ခက်တောင်အောင်ဆိုလက်ခစားသမားတွေတောင်ရှိတယ်ပေါ့နော်။အဲ့ဒါမျိုးတော့အမေတော်ကြီးကြီးလို့ပါလို့ဆိုပြောဘူးတယ်ပေါ့။ဟိုကအခုကြာတော့ပတ်စံလေးနဲ့ဝင်လာကြတာအလုံးငင်းလေးနဲ့ဆိုသူတို့ရဲ့ပတ်စံအချိန်ဟာသူတို့ရဲ့ဂုံသိက္ခာသူတို့ရဲ့တက်ပညာနဲ့ဆိုတော့ကိုယ့်ရဲ့အထက်မှာတော့ရှိတာပေါ့။ဒါပေမဲ့ဟိုတကယ်ရိုက်တဲ့ခါကျလဲအနီကုန်းတို့ရဲ့ထုံးညာအတိုင်းပေါ့။ဟိုအနီကုန်းတော့ပြုံးပြုံးနဲ့အများအားနှုတ်ဆက်နေကြဖြစ်နေတဲ့အတွက်ကတော့ချက်သွားကြတာပါပဲအနီကုန်းဟိုဟာခေါင်းထဲမှာမှတ်ညံနေရှိနေသည်မြတ်ဟိုပေါ့စကားတွေမမေ့သည်မြတ်ပေါ့အဲစကားမေ့ရင်တော့လည်းမရိုက်ချင်တော့သူမြတ်သူများတွေဆဲအဖွဲ့တွေကဝိုင်းဟားတာတို့အဲကိုနဲ့တူတွဲရိုက်တဲ့လူတွေကဟားမာတို့ဘာတို့ကိုရှက်တယ်အဲ့ဒါကြောင့်မလို့ဟိုအခုအနီကုန်းတို့ရုပ်ရှင်လောကမှာသူဥခိုင်တင်တို့ဘာတို့ပကြီးခိုင်တင်တို့ဘာတို့အရန်တော်ပါတယ်ဟိုသူတို့ဆိုလို့ချင်းအရန်တော်ရသားနဲ့အဲ့စကားပြောမေ့တဲ့အတွက်ဆိုပြီးတော့လုံးဝမရိုက်တော့အိုက်တင်လည်းကောင်းတယ်အနီကွန်လည်းအဲ့လိုပဲတွေးထားတယ်အနီကွန်မှတ်ညံနေကောင်းနေသမျှဟိုအိုက်တင်နေလုံးနိုင်နေသမျှဟိုကိုယ့်လက်ကိုယ့်ချီကိုတည်နိုင်သမျှတော့လို့ပြိဿတ်ကိုအနုပညာနဲ့ပဲအလုပ်ကျွေးပြုမယ်လို့သတ်မှတ်ထားပါတယ်အားလုံးစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံပြီးလူရဆန္ဒတွေပြေဝပါစေလို့အနီကွန်ကအမြဲတမ်းဆုတောင်းပေးနေပါတယ်Thank you.